ပရိသတ်ကြီးရဲ့ကျွန်တော်အခုဆက်လက်တင်ဆက်ပေးသွားခြင်းနဲ့အမှုပညာတည်င်းလေးကတော့ချစ်ပရိသတ်ကြီးများအထွတ်ချစ်သူများနေမှာကောင်းလေးနဲ့အတူအမြင့်ဆုံးနေရာမှာကော်ဖီတောက်ပြီးဟိုခြင်းနဲ့ဆိုတဲ့မင်းသမီးချော်လေးပို့ချပြုခင်ကတော့အမတီဖိုမင်းသမီးတက်လက်ဖြစ်ပြီးကြာရဇလန်တွန်းတိုင်းမှာအပြင်းဆုံးတရုတ်ဆောင်နိုင်ပြီးပရိသတ်တွေရဲ့အပြင်မှုကိုရရှိထားတာလည်းဖြစ်ပါတယ်။ ပရိသတ်တွေရဲ့အပြင်မှုကိုရရှိထားတာလည်းဖြစ်ပါတယ်။လက်ရှိမှာတော့တရုတ်ဆောင်ပို့ချပြုခင်ကနှုတ်ပညာလုပ်တွေကိုစက်တိုက်လုပ်နေရပြီးကျောင်းညာတွေနဲ့ဇလန်တွေတွေလည်းရိုက်ကူးနေရတာပဲဖြစ်ပါတယ်။ဒီနေ့မှာတော့တရုတ်ဆောင်ပို့ချပြုခင်ကချစ်သူများနေမှာကောင်းလေးနဲ့အတူအမြင့်ဆုံးနေရာမှာကော်ဖီတောက်ပြီးရိုးခြင်းနဲ့ဆိုပြီးပြောပြလာတာပဲဖြစ်ပါတယ်နော်။ပို့ချပြုခင်ကချစ်သူသားရှိခဲ့ရင
coffee down in, say got purely, purely cajaro, sagabioile, puchin metine, to cuzo, tumiarinem duji mugo no, chile, song on chichin, eh? Dayinle, patti jain, pololi table label, sine barri ma, taudata, a minima tabi, coffee dogina, so be pure pia lava babes, the barre no.